ပရိသတ်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့များထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ရသေးရင် ညမပြည့်ရဲ့ကံကြီးတွေအနေမှာနာမည်ကျော်ကြားတဲ့ကံကြီးတစ်ခုအနေနဲ့ပရိသတ်တွေအားလုံးသိကြမဲ့ထင်ပါတယ်။အင်းလေးကံကြီးကိုမိခိုနေကြတဲ့လူတွေလည်းအများပြားရှိရုံသာမကတရိတ်ဆန်ပိုးမွားနဲ့သစ်ပင်စားတဲ့ဇီဝမျိုးစုံမျိုးကွဲများနေထိုင်ရှင်သန်ပေါက်ဖွားရနေရာတစ်ခုဖြစ်ပါတယ်။လွန်ခဲ့တဲ့ဆယ်နှစ်ဝန်းကျင်ကလေးကအင်းလေးကံရဲ့ဧရိယာဟာတဖြည်းဖြည်းရောကျလာတာကိုပညာရှင်တွေကသတိထား
မှုကိုအစိုးရနဲ့ပြည်သူတွေသတိထားမိစေဖို့စာတမ်းတွေရေးသားပြီးအတိပေးမှုတွေလုပ်ခဲ့ပေမယ့်တခြားအကြောင်းအရာတွေရဲ့အောက်မှာအင်းလီကန်ရေခမ်းချောင်းမှုဟာပျောက်ကွယ်နေခဲ့ရပါတယ်။အင်းလီကန်ရေခမ်းချောင်းရတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးပညာရှင်တွေက2020ခုနှစ်မှာဖြေကြားထားတာကိုဖော်ပြပေးလိုက်ရပါတယ်။အင်းလီကန်ရေခမ်းချမှုနဲ့ပတ်သက်ပြီးလက်ရှိမှာအဆိုးဆုံးခြေနေကိုရောက်ရှိနေတယ်လို့ Save the Inley Lake Light အရက်ဖတ်လူမှုအဖွဲ့အစည်းကအထွေထွေတင်းရင်းမှုဥက္ကမောင်လက်ရဲပြောကြားချက်အရသိရှိရပါတယ်။အင်းလီကန်ကိုရေဝင်နေအဓိကပင်မရေဝင်ရေထွက်တွေတချို့မှာရေဝင်ရေထွက်မရှိတော့တာစောကြီးချောင်းရီကလည်းစောကြီးရီအားလျက်စစ်ထုတ်ပြီးကလေးကချောင်းရီကအင်းထဲကိုမဆင်းတော့ပဲဒုဋ္ဌဝတီမြစ်ထဲကိုစီးဆင်းသွားတယ်။ရေဝင်ပမာဏနေသွားတဲ့အပြင်မိုးများမှသာရေတုပမာဏအများကြီးစီးဝင်လာမယ်။စီးဝင်လာတဲ့ရေတုပမာဏကလည်းအင်းလေးကန်ကနေလောပိတရီအားလျက်စစ်ကိုသွားတဲ့နေရာမှာလွန်ခဲ့တဲ့နှစ်30လောက်ကစောက်ခဲ့တဲ့မိုးပြဲရီကတာရေအမှတ်နဲ့အင်းလေးကန်ရှိအမှတ်နဲ့အနေအမြင့်က15ပေလောက်กว่าခဲ့ပေမယ့်အခုဆိုရင်25ပေလောက်กว่าချားလာပါတယ်။လောပိတရေအားလျက်စစ်ကိုသွားတဲ့ဘလူးချောင်းကလည်းတဘာဝရေမော်ပင်တွေတေကုန်နေ။ချောင်းတစ်ခုလုံးမှာရေမော်ပင်တွေမရှိတော့ဘူး။ရေနေတဲ့အချိန်ဆက်လီကရက်လိုက်တဲ့အချိန်မှာမြေတွေပွလာပြီးရေစီးနဲ့ပါသွားတော့ချောင်းကနက်ဆင်းလာတယ်။ရှိသဘာဝအတားအဆီးတွေတပင်မှမရှိတော့ရေစီးအယမ်းမြန်ပြီးအင်းလေးကံမှာရေမကျန်တော့တဲ့အခြေအနေဖြစ်နေတယ်လို့သူကပြောကြားခဲ့တာဖြစ်ပါတယ်။အင်းလေးဖောင်တော်ဦးဖရာအနီဝင်းကျင်မှာ2010 2013 2016ခုနှစ်တွေကရေခမ်းချောင်းမှုတွေရှိခဲ့ပူပေမယ့်ယခုနှစ်ကတော့အဆိုးဆုံးဖြစ်တဲ့အတွက်အချိန်မီထိမ့်သိမ်းနိုင်ဖို့လိုအပ်လာပြီဖြစ်တယ်လို့အင်းလေးကံထိမ့်သိမ်းရေးရပ်ဖတ်ဖွဲ့ကသုံးသပ်ထားပါတယ်။လက်ရှိအချိန်မှာအင်းလေးကန်အတွင်းရေခမ်းချောင်းမှုတွေရှိလာတဲ့အတွက်ရေခမ်းချောက်တဲ့တချို့ကျေးရွာတွေမှာရေလန်းတစ်ခုတည်းအသုံးပြုနေရကနေအခုဆိုရင်ဘတ်ဖိုးကားတွေနဲ့ကုန်းလန်းဖောက်လုပ်အသုံးပြုမှုတွေရှိနေပြီးတော့စိုက်ပျိုးရေးတောင်သူတွေအနေနဲ့လဲရေသွေးမှုခက်ခဲတာရေအနက်3ပေအနည်းဆုံးရှိမှစိုက်ပျိုးလို့ရတဲ့ကျွန်းမျောစိုက်ခင်တွေမှာအခုဆိုရင်ရေအနက်2ပေလောက်ပဲရှိတော့တဲ့အတွက်ရေကြီးနဲ့ထိပ်ပြီးလေအဝင်ထွက်တွေခက်ခဲလာတဲ့အတွက်အသီးအနှံဟင်းသီးဟင်းရွက်တွေတည်ယူဖို့အခက်ခဲတွေရှိနေတယ်လို့လည်းသိရပါတယ်။အင်းလေးကန်ခန်းချောင်းရတဲ့အကြောင်းရင်းတွေထဲမှာအင်းလေးကန်စိမ့်လန်းစုပြေးရေးနယ်မြေတွေဖြစ်တဲ့ပင်လောင်၊ကလော၊တောင်ကြီး၊ကြောက်တလုံး၊ရက်ဆောင်၊ဟိုပုံ၊စီဆိုင်အစရှိတဲ့မြို့နယ်တွေမှာအစားထိုးသစ်ပင်စိုက်ပျိုးမှုတွေမရှိတော့တာ။တစ်ထုတ်လုပ်ရေးတွေမှာလည်းကုမ္ပဏီခေတ်ကဆိုတန်900လောက်ပါမေးရပါမယ်တန်9000လောက်ထုတ်ယူခဲ့မှုတွေရှိခဲ့တာဒါတွေကိုပြန်အစားထိုးစိုက်ပျိုးမှုတွေလိုအပ်နေတယ်လို့သိရပါတယ်အင်းလီကန်ဟာရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့အနီးမှာတည်ရှိပြီးတော့မျက်လက်ပြင်ဧရိယာဟာစတူရန်မိုင်ပေါင်း 44.6 မိုင်ရှိတယ်လို့လည်းသိရပါတယ်ရှင်စိတ်ဝင်စားဖွယ်သတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်